အားလုံးပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်ရှင်းမိတ်ဆွေတွေကိုကျွန်တော်ဒီ MOSFET Transistor ကျွန်တော်တိုင်းမို့တိုင်းနီးနော်စစ်စစ်နီးကောင်းမကောင်းဘယ်လိုတိုင်းလဲဆိုတော့ကျွန်တော်တစ်ချက်မြောက်ပြီမယ်နော်ကျွန်တော်ဒီ MOSFET Transistor တွေကကျွန်တော်ဒီ bipolar changing transistor တွေနဲ့ပုံစံမတူပဲခြားနာတော့ကျွန်တော်တွေ့ရတယ်နော်သူ့မှာကြတော့ကျွန်တော်တို့ဒီ6ရောက်လေးမှာကြတော့ကျွန်တော်သူကပုံသေး gate drain source ဆိုပြီးတော့ကျွန်တော်ပုံသေးသူကပေးထားရှိရပါတော့ကျွန်တော်ရှာရမလို့ဘူးပေါ့နော်ကဲတော့သူ့မှာ gate drain source ကျွန်တော်ဒီမှာရေးပြထားတယ်နော်သူ6ရောက်မှာပေါ့နော်ကျွန်တော်ဒီ MOSFET transistor တွေက transistor ကြည့်မယ်ဆိုလို့ရှိရင်ဒီထိတ်ကအပြားနဲ့အလယ်က drain နဲ့ဒီအလယ်က drain နဲ့ပေါ့နော်ကဲဒီထိတ်ကအပြားနဲ့ဒီအလယ်က drain နဲ့ကသူကတစ်ဆက်တည်းရှိရပေါ့နော်ဒီကောင်ကโอเคသူကတစ်ဆက်တည်းနော်ဒီဘက်ကကျွန်တော်ဒီ drain နဲ့ source နဲ့ကတစ်ဖက်တက်မယ်တစ်ဖက်မတက်ဘူးโอเคเนาะကျွန်တော်တစ်ချက်တိုင်းပြမယ်เนาะကျွန်တော် into 1မှာကျွန်တော်တစ်ချက်ထားလိုက်မယ်เนาะထားပြီးတော့โอเคသူက drain နဲ့ source နဲ့ကသူကတစ်ဆက်တည်းsorry ကျွန်တော်ထိတ်ကအပြားနဲ့ဒီ drain နဲ့ကသူကတစ်ဆက်တည်းโอเคเนาะကျွန်တော်ချက်တိုင်းပြမယ်မိတော့တစ်ချက်ကြည့်လိုက်เนาะโอเคเนาะဘယ်လိုတိုင်းတိုင်းသူကဆက်ထဲပေါ့เนาะသူကမီတာတက်တယ်เนาะโอเคကျွန်တော်ဒီဘက်ကကျွန်တော်ဒီ drain နဲ့ source နဲ့ကြတော့သူကတစ်ဖက်တက်မယ်တစ်ဖက်မတက်ဘူးเนาะโอเคကျွန်တော်တိုင်းကြည့်မယ်เนาะတစ်ဖက်တက်မယ်တစ်ဖက်မတက်ဘူးဟုတ်လားဆိုတော့โอเคသူတစ်ဖက်တက်တယ်เนาะโอเคကျွန်တော်ပြန်ပြောင်းတိုင်းကြည့်မယ်เนาะနောက်တစ်ဖက်တက်လာတော့ကြည့်မယ်เนาะ sorry ကျွန်တော်လက်ကင်လာလို့မရဘူးပေါ့เนาะโอเคကျွန်တော်အောက်မှာရှာတိုင်းတာပို့ပြီးအဆင်ပြေရနော်လက်ကကင်တာလို့အဆင်မပြေဘူးနော်လက်ကကင်တာလို့ရှိရင်ကျွန်တော်မီတာကစားတယ်ပေါ့နော်โอเคသူတစ်ဖက်တက်မယ် drain နဲ့ source နဲ့ကတစ်ဖက်တက်မယ်တစ်ဖက်မတက်ဘူးโอเคကျွန်တော်တိုင်းကြည့်မယ်နော်တစ်ဖက်တက်မယ်โอเคဒါမတက်ဘူးနော်တစ်ဖက်မတက်ဘူးကျွန်တော်ဒီလိုပြန်ပြောင်းတိုင်းကြည့်မယ်တစ်ဖက်တက်โอเคတစ်ဖက်တက်တယ်နော်ကျွန်တော်မီတာ analog meter နဲ့ကျွန်တော်တိုင်းတာနော်နောက်တစ်ခုကျွန်တော်ဒီ analog meter နဲ့ကျွန်တော်တိုင်းမှာဆိုရင်အများတန်းသတိထားနော်အဲ့ဒါနော်ကျွန်တော်ဒီအနီတန်းကျွန်တော်အမတ်တက်ထွက်တယ်နော်ကျွန်တော်ဒီအမဲတန်းကကျွန်တော်အဖိုတက်ထွက်တယ်နော်အဲ့ဒါလေးသတိထားနော်ကျွန်တော်အဲ့ဒါလေးအများတန်းကျွန်တော်ပြောလို့ရှိရပါတော့နော်အဲ့ဒါအများတန်းသတိထားနော်ကျွန်တော်ဒီ analog meter နဲ့ဒါပြောင်းမြန်နော်ကျွန်တော်ဒီ digital meter နဲ့မတူ digital meter တွေကကျွန်တော်အထည့်ပဲထွက်တယ်သူကအနီတန်းအနီထွက်မယ်အမတ်ထွက်မယ်ကျွန်တော်ဒီ analog meter တွေမှာကျတော့ကျွန်တော်ဒီအများတန်းအဲ့ဒါလေးသတိထားသူကအနီတန်းအမတ်တက်ထွက်မယ်ဒီအမဲတန်းအဖိုတက်ထွက်မယ်โอเคเนาะအားလေးသတိထားเนาะအဲ့ဆိုလို့ချင်းကျွန်တော်ဒီ drain နဲ့ source နဲ့တစ်ဖက်တက်မယ်တစ်ဖက်မတက်ဘူးဆိုတော့ဒါကကျွန်တော်ဘယ်လိုပြောမလဲဆိုတော့ gate ပိတ်နေတဲ့ပုံစံအနေထားမှာဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့က gate ကိုအဖိုတက်ပေးပြီးတော့ကျွန်တော်ဖွင့်မယ်အမတ်တက်ပေးပြီးတော့ကျွန်တော်ပြန်ပိတ်မယ်โอเคเนาะကျွန်တော်တစ်ချက်စမ်းပြမယ်เนาะโอเคအဲ့လိုမျိုးကျွန်တော်ချက်တိုင်းမှာဆိုလို့ရှိရင်ကျွန်တော်ဒီမှာ analog meter ကိုကျွန်တော်ဒီ MOSFET ဒီ into tank မှာကျွန်တော်ထားမယ်เนาะ into tank ကိုကျွန်တော်ချက်ပြောင်းမိရမယ်เนาะโอเคเนาะပြီးလို့ရှိရင်ကျွန်တော်တို့က okay drain ကိုကျွန်တော်ဒီမှာဒီကကျွန်တော်ကဒီအနက်တန်ကျွန်တော်အဖိုတက်ထွက်တယ်เนาะအနက်တန်အဖိုတက်ထွက်တယ်ဆိုတော့ကျွန်တော်တို့အနက်တန်နဲ့ကျွန်တော်ဒီမှာ drain ကိုကျွန်တော်ထောက်လိုက်မယ်ပြီးလို့ရှိရင်ဒီမှာအနီတန်နဲ့ကျွန်တော်အနီတန်နဲ့ source ကျွန်တော်ထောက်လိုက်မယ်เนาะအနီတန်းအမတ်တက်ထွက်တယ်ဆိုတော့ခိုင်းနော်ကျွန်တော်လက်ကခိုင်းတာမမြဲဘူးဖြစ်နေပါတော့โอเคကျွန်တော်ဒီလိုထောက်ပြီးတော့ဒီလိုတိုင်းလိုက်မယ်โอเคဒါဆိုတော့ကျွန်တော်ထိထားတဲ့အတွက်ကျွန်တော်ဒါဂိတ်ပွင့်လာတယ်ဆိုတော့ပုံစံမျိုးဆိုတော့ကျွန်တော်လက်နဲ့ကင်ထားတဲ့အတွက်နော်โอเคနော်ကျွန်တော်အဖိုတက်ပေးပြီးတော့ gate ကိုကျွန်တော်လက်ကဒီမှာเนาะကျွန်တော်ဒီမှာအဖိုတက်ပေးပြီးတော့ gate ကိုကျွန်တော်ဖွင့်လိုက်မှာပေါ့เนาะဖွင့်ပြီးတော့ကျွန်တော်ဒီ source ကိုအမတ်တက်ပေးပြီးတော့ကျွန်တော် gate ပြန်ပိတ်မယ်เนาะโอเคကျွန်တော် gate ပိတ်လိုက်မယ်เนาะဘာလို့ကျွန်တော်ဆွမ်းဒီဥစ္စာကျွန်တော်ဆွမ်းတော့ sorry ဗျကျွန်တော်ဆွမ်းဒီကောင်ကင်ထားတဲ့အတွက်ကျွန်တော်ဒီကောင်နဲ့ကျွန်တော်ထိုင်ပြမယ်เนาะဒီကောင်နဲ့ကျွန်တော်ချက်တိုင်းပြမယ်เนาะโอเคเนาะ
ပြန်တိုင်းပြမှာနော် okay ကျွန်တော် drain ကိုအဖိုးတက်ပေးမယ်ထိုးတက်ထောက်မယ် ဆိုအမတ်တက်ပေးမယ်ဒီလိုမျိုးကျွန်တော်ထောက်မယ် okay နော် okay ကျွန်တော်ဒီမှာကျွန်တော်လက်ကဒီမှာ drain ကိုအဖိုးတက်ပေးပြီးတော့ကျွန်တော်ဒီမှာ gate ဖွင့်မယ်နော်ကျွန်တော် gate ဖွင့်မယ်နော်အဖိုးတက်ပေးပြီးတော့ကျွန်တော် gate ဖွင့်မယ်ကျွန်တော်မီတာကိုကြည့်ထားနော် okay gate ပွင့်သွားရင်နော် okay ကျွန်တော်ဆိုအမတ်တက်ပေးပြီးတော့ကျွန်တော် gate ပြန်ပိတ်မယ်နော်ကျွန်တော်လက်ကလေးနဲ့ကျွန်တော်ထိလိုက်မယ် okay မီတာတက်တက်ကြာသွားပြီတွေ့ရလားမသိနော်ကျွန်တော်နောက်တစ်ခေါက်ကျွန်တော်ထပ်တိုင်းပြမယ်နော်ဘာလို့လဲဆိုတော့ကျွန်တော်လက်ကကျွန်တော်ကင်တဲ့လက်ကကျွန်တော်လည်းချင်းပြောလို့ရှိရင်ဟောပေါ့နော် loose ဖြစ်နေတယ်ပေါ့နော် loose ဖြစ်နေတယ်အဲ့တော့ okay ကျွန်တော်မိတ်ဆွေတခြားကြည့်နော်ကျွန်တော်နောက်တစ်ခေါက်ကျွန်တော်ထပ်တိုင်းပြမယ်နော် okay ကျွန်တော်ဒီ net တန်ကကျွန်တော်အဖိုးတက်ထွက်တယ်အဲ့တော့ drain မှာကျွန်တော်တစ်ချက် drain မှာကျွန်တော်ဒီမှာအဖိုးတက်ပေးမယ်ကျွန်တော် net တန်နဲ့ကျွန်တော်ထောက်လိုက်မယ်ဆိုမှာကျွန်တော်အမတ်တက်အနီတန်နဲ့ကျွန်တော်ထောက်လိုက်မယ်နော် okay နော်အမတ်တက်ပေးမယ်နော်ဒီမှာ okay နော်ကျွန်တော်ဒီလိုထောက်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ drain ကိုကျွန်တော်ဖိုးတက်ပေးပြီးတော့ကျွန်တော်လက်နဲ့ဒီလိုထိပြီးတော့ကျွန်တော်ဖိုးတက်ပေးပြီးတော့ gate ကိုကျွန်တော်ဖွင့်မယ်နော် okay နော် gate ဖွင့်မယ်နော်မီတာလက်တံကြည့်လိုက်နော်ကျွန်တော်ဒီမှာ gate ကိုကျွန်တော်လက်လေးနဲ့ကျွန်တော်ထိလိုက်လို့ရှိရင်မီတာလက်လုံးကြည့်လိုက်နော်ကျွန်တော်ထိလိုက်မယ်နော် okay gate ပွင့်သွားပြီနော် okay okay ကျွန်တော်ဒီမှာဆိုကျွန်တော်လက်နဲ့ထိလိုက်မယ်အမတ်တက်ပေးပြီးတော့ကျွန်တော် gate ပြန်ပိတ်မယ် okay ကျွန်တော်ထိလိုက်မယ်နော် okay ပိတ်သွားပြီ okay နော် okay ဒီလောက်ဒါဆိုလို့ရှိရင်ကျွန်တော်ဒီ transistor ကောင်းတယ်ပေါ့နော် MOSFET transistor ကကောင်းတယ်ပေါ့နော်ကျွန်တော်သူ့ကိုစစ်ဆေးနည်းလေးကျွန်တော်ဒါတေချာပြပေးတာပေါ့နော်ဒီလောက်ဆိုလို့ရှိရင်ကျွန်တော်ရှင်းညီကိုတွေနားလည်သဘောပေါက်မယ်လို့ထင်ပါတယ်နော်ဒီနေ့တော့ဒီလောက်ပါပဲနော်အားလုံးပဲဘိုင်ဘိုင်ပါ